ကျွန်တော်တို့ကတိတိယောက်ယောက်ဘုရားပေါ့ဗျာအဲဥပဒေပြုတ်ထားတာပေါ့ကျွန်တော်အမျိုးသားလွတ်တော်ကပထမ2010တုန်းကဥပဒေပြုတ်တာကတော့ဒီအမျိုးသားလွတ်တော်တရားစာတတ်နဲ့တဘာပဝရင်ထိန်းသိမ်းကော်မတီအပဲပြုတ်တာပါဒါပေမဲ့သူတို့ပြုတ်လိုက်တဲ့ဥပဒေကဧက50တို့တရားတို့ပြီးလို့ရှိရင်သူတို့ကဘာလို့လဲလဲဆိုတော့ပေါင်းတူးလို့ရတာပေါ့ဗျာပေါင်းတူးလို့ရတော့ဧက500တို့တထောင်တို့ဖြစ်လာတယ်အဲ့ဒီအချိန်မှာကျွန်တော်တို့ရှိမှာကမထိန်းနိုင်မသိမ့်နိုင်ဖြစ်လာတယ်မထိန်းနိုင်မသိမ့်နိုင်နဲ့ဖြစ်လာတဲ့အချိန်မှာကျွန်တော်တို့ NLD အစိုးရ2015နိုဝင်ဘာမှာအောင်ပြီးတဲ့အချိန်မှာတောင်မှသူတို့ကဒီဥစ္စာကိုဟိုသူတို့ရဲ့အရှင်ကသူတို့အာဏာပါဝါမသေးသေးဘူးဘာကြောင့်လဲဆိုတော့သူတို့ရဲ့ဒီမျိုးသားလူတော်ကပြုစုလိုက်တဲ့ဥပဒေက2016 January 19ရက်မှာသူတို့ကဥပဒေအနေနဲ့အတည်ပြုသွားတယ်အသက်ဝင်တယ်အဲ့ဒါနဲ့ကိုသူတို့ကဧက50တို့တရားတို့အဲ့ဒါတွေပေါင်းတူမှဧက500တို့တထောင်တို့ဖြစ်သွားတယ်အဲ့လိုဖြစ်သွားတဲ့အချိန်မှာကျွန်တော်တို့စကူမကူကာလမှာကျွန်တော်တို့ထင်တာပေါ့ကျွန်တော်လဲဒီဥစ္စာယူဥပဒေနဲ့ထိမ့်မရတော့မယ်သူတို့နဲ့တော့မရဘူးဘာကြောင့်လဲဆိုတော့ကြောက်စိတ်အလွန်ကြွတူဖို့တယ်တဘာဝအလွန်ကြွပျက်စီးတယ်ထို့အတူအဲ့အချောင်းမြောင်းတွေပြတ်တယ်အရေးကြီးရေချမှုတွေဖြစ်တယ်ဒီအတွက်ဆိုလို့ရှိရင်ကျွန်တော်တို့ကတော့ဘာပဲဖြစ်ဖြစ် side effect ကတော့ရှိလာတော့မယ်ဒီတဘာဝပတ်ဝန်းကျင်ရဲ့ရိုက်ခတ်မှုရှိလာတော့မယ်ဆိုတော့တရားတွေမြေပြိုတယ်တောင်ပြိုတယ်နောက်ကျင်းပြိုတော့ပဲဗျာအဲ့လိုတွေဖြစ်လာမယ်ကျွန်တော်သိတဲ့အချိန်မှာကျွန်တော်လဲ2019မှာအကျိတ်နဲ့ကျွန်တော်တို့ကျွန်တော်ကတော့ကချင်ပြည်နယ်တိုင်းနယ်ပြည်နယ်14ခုထဲမှာကျွန်တော်ကချင်ပြည်နယ်တယောက်ပဲပါဝင်တယ်အဲ့တယောက်ပါဝင်တဲ့အချိန်မှာကျွန်တော်ကမရရအောင်ဒီဖက်ကန်ကြီးကကဘာပြက်နေလို့ဖြစ်နေပြီတရားယူထိန်းရမယ်မထိန်းလို့တော့မဖြစ်တော့ဘူးဆိုမှ indict အားလိုက်ကျွန်တော်ဒီကော်မတီကိုဘာပဲဖြစ်ဖြစ်အားလုံးပူးပေါင်းဟိုစားကွန်းစင်းဖက်ကမှာနှစ်ခါလောက်စင်းစင်းပြီးကျွန်တော်တို့ဒီဥစ္စာလုတ်ပြီးတော့မှဆို2019မှာကျွန်တော်တို့ကဒီကြောင့်မြတ်ဥပဒေကြီးကိုတစ်ခုလုံးနှီးပါပြင်ပြီးမှဧက၅ဧကတို့၃ဧကတို့၄ဧကတို့၃ဧကတို့နောက်မှလက်လုလက်စားတို့တပိုင်းတိုင်းတို့ကျွန်တော်အားလုံးပြုစုပြီအဲ့ဒါကိုပြုစုပြီးတဲ့အချိန်မှာကျွန်တော်တို့ကပြည်သူ့လူတော်ကိုပို့လိုက်တယ်အဲ့ဒီမှာတနစ်ကြတယ်ပြည်သူ့လူတော်ကလည်းတခါပြန်ပို့လိုက်တယ်ဟိုစာကိုရှင်းနေကြုံရုံကိုတနစ်ကြတယ်အဲ့တော့2019ဖြစ်သွား2019မှာကျွန်တော်ကဘာဖြစ်လဲဆိုတော့ဥပဒေကတော့ကျွန်တော်တမရလက်မှတ်ထိုးမှထွက်လာပြီအဲ့ဒီဥပဒေကအဲ့လိုပို့ရင်းနဲ့ဥတိပြန်မထွက်လာတယ်ဟိုနောက်ဆုံးကြတော့ဥပဒေရုံဥပဒေချုပ်ရုံကနေပြန်ထွက်လာပြီဥတီကိုရောက်နေတယ်တဲ့အဲ့တော့ကျွန်တော်တို့က9နှစ်တောင်ပြည့်တော့မယ်50ဧကဆိုကျွန်တော်10ဇပေါ့ဗျာဧက500ဆိုကျွန်တော်ဧကအစတရားပေါ့ကျွန်တော်ရှော့ပြီးပြီဒါလို့ရှော့လိုက်မှဒါလင်းကျွန်တော်တို့ကဒီနယ်မြေကြီးမှာတဘောပေါဝင်ထိမ့်သိမ့်ပြီးသားနောက်ပြီးတော့မှလူသိမ့်မှုဟာဘာပဲဖြစ်ဖြစ်အကုန်ရော့သွားမှာဆိုတော့ကျွန်တော်သိတယ်ဥပဒေကမထွက်လာတော့နေဥပဒေမထွက်လာတော့ကျွန်တော်အဲ့ဒါဒုက္ခရောက်နေတာပါပဲကျွန်တော်တို့ကပူရင်နာတော့ဗောဗျာတကယ်တကယ်တော့ကျွန်တော်တို့အမွေဆိုးရခဲ့တာဘာကြောင့်လဲဆိုတော့ဒီငွေကြီးစံကဘယ်သူမှအဲ့ဒီငွေကြီးစံတောင်မခံနိုင်ဘူးဖြစ်နေတယ်ဗျာအဓိကတကယ်တကယ်ဒါတိုင်းပြည်ပေါ်တစ္ဆာရှိကြမယ်ဝန်ထမ်းတွေကလည်းတစ္ဆာရှိကြမယ်တက်ဆိုင်ကကျွန်တော်တို့ပါတီတွေကလည်းတစ္ဆာရှိကြမယ်ဆိုလို့ရှိရင်ဒီဖြစ်မျိုးဖြစ်เสียအကြောင်းမရှိဘူးဂျားထဲမှာကျွန်တော်တို့အဆိုးရတာပြောင်းသွားတယ်ဝင်နာမပြောင်းတဲ့အချိန်ကျတော့ခေါရိုးချိုးနေတဲ့ဟာတွေနဲ့အလုလုရတဲ့အချိန်မှာဂျားမှာလက်ဟာပြီးတော့မှာကျွန်တော်တကယ့်ကိုရင်ကွဲမတတ်နားရပါလေကျွန်တော်သိနေတယ်အားလုံးကျွန်တော်မြင့်မြင့်တွေ့သွားတယ်တောင်တွေပျောက်သွားတယ်ချောင်းတွေပျောက်သွားတယ်နောက်ဆုံးဒီဥရုချောင်းကြီးကတကယ့်ကော်ဖီအောင်ဖြစ်သွားပြီဒါတွေကအလွန်ကျွံတူဖော်နေတဲ့တင်ကိတာတွေပဲထို့တူပဲဆိုင်ရဌာနဌာနအလိုက်ကလည်းမပူပေါင်းကြဘူးတတ်မလို့လည်းတတ်မလို့တီးကြရဲကလည်းရဲတီးကြဌာနဆိုင်ကလည်းဌာနဆိုင်တီးကြအစိုးရလည်းတီးကြဆိုတော့မပူပေါင်းရင်ကျွန်တော်ကဘာမှလုပ်လို့မဖြစ်ဘူးဘီယာတွေလည်းအချက်လက်လိုအပ်ပါတယ်အဲ့တော့ကျွန်တော်ပေးခြင်းတဲ့ message ကတော့ဘာပဲဖြစ်ဖြစ်အားလုံးကောင်းအောင်တော့အားလုံးပူပေါင်းကြရမယ်ဒါတခုကတော့တကယ့်ကိုကျွန်တော်စီမံအဓိကလိုအပ်ချက်ဖြစ်နေတာပေါ့ဆရာရဲ့ဒီနေရာမှာကကျွန်တော်ကတော့ဒီမှာ
2000ပြောမယ်ဆို89ခုတည်းကျွန်တော်ဒီမှာရောက်နေတော့1989ခုတည်းရောက်နေတော့ဒီအခြေအနေတွေကကျွန်တော်တို့ပြောင်းလဲမှုတွေအလုံးတည်တာနေတယ်ဟိုတော့ဒီနယ်မြေကိုအဓိကလွှမ်းမိုးထားတာကတော့တိုင်းသားလက်နဲ့ကင်ပေါ့ဗျာတိုင်းသားလက်နဲ့ကင်တွေလွှမ်းမိုးထားတဲ့အချိန်ကျတော့တူးတဲ့ဥစ္စာလေးတွေကလည်းအပေါ်ကြောတွေရှိတဲ့အချိန်မှာတို့က15ပေပေ20အဲ့လိုလေးတွေပဲတို့ကတိုင်းသားလက်နဲ့ကင်တွေကတို့မြေနေရာချပေးတော့တပိုင်းတနိုင်လေးတော့ဗျာ15ပေပေ20ပေ30တို့ရီမုတ်မျိုးချောင်းတစ်ခုပေါ့ဗျာမျိုးတိုက်ဖို့အဲ့တော့အပေါ်ကြောလေးရှိတဲ့အချိန်မှာအဲ့လိုလေးနဲ့လုံနေတဲ့အချိန်မှာတိတ်တော့တဘာပေါဝင်ရင်ပျက်စီးမှုမရှိဘူးဒါပေမဲ့94မှာတိုင်းသားလက်နဲ့ကင်နေဗမာပြည်မှာပြီးကြတာပဲအားလုံးဒီနဝတနာဘခင်ညွန်းတို့တက်လာတဲ့အချိန်မှာအားလုံးအပြစ်ခတ်ရဆဲတာတို့ညီညာရေးယူတာတို့နောက်ပြီးတော့မှဒီဆိုင်ထိုးရတာတို့အဲ့ဒီအချိန်ကာလမှာကျွန်တော်ဆီက KAI တို့ KAI တို့ KAO တို့လည်းပါပါကြတယ်အပြစ်ခတ်ရဆဲတယ်ပြောကျွန်တော်တို့အဲ့ဒီအချိန်ကြီးတော့ကန့်ကွက်ပါတယ်ခင်ဗျားတို့အပြစ်ခတ်မရဆဲပါနဲ့မလုပ်ပါနဲ့ကျွန်တော်တို့တိနေတယ်ဒီနေရာမှာငါးသေးသေးကိုစားမဲ့ငါးကြီးကြီးတွေဝင်လာတော့မယ်ဒီနေရာမှာအုံနဲ့ကျင်းနဲ့ဝင်လာကြတော့မယ်ကျွန်တော်တို့တိုင်းရင်သားတွေကတော့ဒါတွေမလုပ်နိုင်ဘူးထို့အတူပြည်သူ့မှာနေတဲ့လူတွေလည်းလုပ်နိုင်မှာမဟုတ်ဘူးကျွန်တော်ပြောတဲ့စကားတလုံးရှိပါတယ်မြေစာပုံနဲ့ဖားတယ်မှာပဲကြံတယ်ဖားတယ်မှာတော့မှ AIDS ပဲရှိမှာ AIDS ကူးတဲ့ဖားတယ်မှာပဲရှိတော့ဘောက်တယ်ဆိုကျွန်တော်အာဏာမတည်ဆောက်နိုင်ဘာမှလုပ်လို့မရဘူးလေဒါတွေကဒီထဲမှာအားလုံးကကိုကျိုးစီးပွားကြီးပဲနောက်ဆုံးတွေ့တဲ့အချိန်မှာငါသေးသေးတွေအကုန်တွားပြီးမှဒေသခံတွေအကုန်လုံးနောက်ဆုံးလဲရတာပဲဘာကြောင့်လဲအင်းနဲ့အားနဲ့ဝင်လာကြပါဟိုတော့ကျွန်တော်တို့ကဒီရေဆုပ်ဆက်လေးတို့တန်တိုင်လေးတို့လည်းလုပ်တဲ့ဘွားကနေဒီမှာကားတွေဖြစ်လာတယ်ဘက်ဖိုးတွေဖြစ်လာတယ်ဘက်ဖိုးက320ကနေဒီမှာ920တွေ1000တွေဖြစ်လာပြီလေဗျာအဲ့တော့ကျွန်တော်တို့ကဒါတွေနဲ့မဆိုတော့ဘာပေါဝင်ကြီးကအစပေါင်း1000အစပေါင်း1000ပြက်ကုန်တော့ခဏနေပြောတယ်တောင်နေပြူပြက်သွားတယ်တောင်နေကုန်သွားတယ်ဘာတွေကုန်သွားဆိုတော့အဲ့ဒီမှာလဲဒီတိုင်းပြည်ရဲ့အခြေအနေပေါ်အားလုံးကအစိုးရတည့်ရထဲနဲ့မဟုတ်ဘူးနဲ့ဒီမှာပူပေါင်းပြီးတော့မှလှုပ်တဲ့အချိန်မှာအားလုံးနေမှာသူ့ဟာနဲ့တူတော့အပြစ်ရှိကြတာကြီးပဲဘာလို့မှတော့အပြစ်မလုပ်ဘူးဒီဟာတွေကတကယ်တကယ်ကြတော့ထိမ့်သိမ်းရမယ့်အချိန်မှာဥချိန်တိလဲထိမ့်သိမ်းကြရမှာဒါပေမဲ့အဲ့ဒါကိုမလုပ်နေကြလဲဆိုတော့ကိုကျိုးစီးပွားပဲလုပ်နေကြတော့ကျွန်တော်တို့ကပို့ပြီးတော့မှဟိုဇူလိုင်နေရနေရလို့ဗောဗျာဖြစ်နိုင်ခြေတွေများနေသေးတယ်တို့အလုံးရင်းနဲ့တိမ်မဲ့ဟာတွေဖြစ်နိုင်သေးတယ်နောက်ဆုံးကျတော့ကျွန်တော်ကဘယ်လိုဖြစ်မလဲဆိုတော့ရတာမရတာမသိဘူး killing fields ကျတို့လူတက်ကွင်းလို့ဖြစ်နေပြီလူသိကွင်းကြီးလို့ဖြစ်နေပြီတကယ့်ကိုဒါတွေကမြန်မြန်ဥပဒေထုတ်မှကျွန်တော်2019ဥပဒေကိုမြန်မြန်အတည်ပြုအသက်ဝင်အောင်လုပ်နိုင်ရင်တော့ဖြစ်ပြီဒိုဒီမို့ဒီ regulationမျိုးဥပဒေမြန်မာလို့မြန်မာထွက်မြန်မာလုံနိုင်ကြနိုင်ရင်တော့အလုပ်ဖြစ်ပြီအဲ့ဒါတွေမထွက်သေးရင်တော့ကျွန်တော်တို့ချိန်မှာတော့တကယ့်ကိုပြဿနာဖြစ်အောင်မှာဒီပွင့်လင်းရာဒီမှာပို့ဆိုးမှန်းဘာကြောင့်လဲဆိုတော့လူတွေအလုံး COVID-19 ကာလနဲ့အကလုံးစာဝန်ကြီးအဆင်မပြေဘူးမပြေတဲ့အချိန်မှာဒီတစ်ခုပဲဟိုအားကိုတယ်ဘာမှမလွတ်လပ်ကူရနိုင်တာဒီနေရာပဲရှိတယ်အဲ့တော့အလုံးတက်လာကြမယ်အလုံးတက်လာရင်ဒီထက်ပိုများမယ်အဲ့တော့ကျွန်တော်တို့ကလူတိုင်းကိုအလုတ်ကင်ခွင့်လန်းနေပေးနေအောင်ကုမ္ပဏီလည်းကုမ္ပဏီလိုက်လုပ်နေအောင်ရင်းစေးလည်းရင်းစေးလိုက်လုပ်နေအောင်ကျွန်တော်တို့ကတပိုင်းတနိုင်လက်လုပ်လက်စားအလုံးသူမြင်းမြတ်တတ်တာနဲ့ခွဲဝေပေးပြီးတော့မှဥပဒေကချက်ချင်းတည့်ရအောင်လုပ်နိုင်မှာကျွန်တော်တို့ကအဆင်ပြေမှာပွင့်လင်းရတယ်မှာမဟုတ်ရင်တော့ကျွန်တော်တို့ကဒီလိုခိုးတူးခိုးလုံနေရင်တော့အန္တရာယ်ပိုများပြီးတော့မှလူတွေပူသေးကြအောင်မှာကျွန်တော်မြင်နေတယ်ဒါလည်းကျွန်တော်ခဏခဏပြောနေတဲ့စကားပါကျွန်တော်တို့ကအဲ့ဒီနဲ့ပတ်သက်ပြီးတော့မှတကယ်တော့ရေနာနယ်မြေတို့ရွှေနယ်မြေတို့ကတဘောကရေမစေးဆိုလို့ရှင်လဲညမအိနိုင်အောင်သူတို့ကဆေးပြားစားရတယ်ဖူးထိုးရတယ်အဲ့ဒါလေးမှစိတ်တက်ကြွပြီးတော့မှအဲ့ဒါမှစိတ်ကြွစေးဆိုတာအစ်စ်လေ
အဲ့တကြွအိမ်မှာတညလုံးမအိပ်ဘဲနဲ့ရှာလပါညာလို့အဲ့ဒါတွေစားထားလို့လေသူတို့ကအရေးဆုံးမှလှုပ်လို့တေကြတာစိတ်ကြွစေပေါ့ဗျာအဓိကတော့ဒါတွေကိုကျွန်တော်တို့ကကချင်ဖွဲ့စည်းပါညာနဲ့ကျွန်တော်အားလုံးပူးပေါင်းပြီးမှဥစ္စာလို့ဆွေးနွေးပါတယ်ဘာကြောင့်လဲဆိုရေနံနေမီမှာလွယ်လွယ်ရတယ်လွယ်လွယ်နဲ့တုံးရတယ်ဥမာငွေတစ်တောင်းဆိုလို့ရှိရင်လွယ်လွယ်နဲ့သူတို့ရေနံနေမီမှာရနိုင်တယ်အဲ့ဒါနဲ့ဆေးပြားတစ်ထောင်တစ်ထောင်သူတို့တုံးဆွဲနိုင်တယ်ဒါတွေကကျွန်တော်တို့ကဘယ်လိုခေါ်မလဲဆိုတော့ဒီဥစ္စာလေကိုပိုင်အတိကတော့ရှိရမှာကိုပိုင်အတိမရှိဘဲနဲ့ကျွန်တော်တို့ကငါတို့ကိုသူများကလာထိမ့်မမဟုတ်ကိုယ့်ကိုလည်းထိမ့်နိုင်အောင်လူငယ်တွေကကြိုးစားရမှာဘာကြောင့်လဲဆိုတော့ဟိုတော့တော့လူငယ်တွေရဲ့အိမ်မက်တွေကပျောက်နေတယ်ဦးကတော့အိမ်မက်တွေကပျောက်เสียအကြောင်းမရှိဘူးကျွန်တော်တို့ဒီမှာဘာအထိလုပ်မလဲဆိုတော့အဲ့ဒါတွေအတွက်ကျွန်တော်တို့က vocational training school တို့ကျောင်းမြတ်အချောတဲ့လုပ်ငန်းတို့နောက်ပြီးမှကျွန်တော်တို့နေပြည်တော်မှာကျွန်တော်အခမဲ့တင်ပေးတယ်ကြောက်တွေးကြောက်ဖြတ်နောက်ကြောက်မြက်ပညာနောက်မှစိတ်နောက်မှဗဒင်များနောက်မှဗဒင်ပေါ့ဗျာရွှေနဲ့ပတ်သက်တာဒါကြီးလည်းလုံနေကြတယ်ခက်တာကကျွန်တော်ဆရာလူတွေကတည်င်းအချက်လက်အမှန်ကိုပြပြဝဝဘာမှမသိကြတယ်ဘူးတကယ်တကယ်တော့အဲ့ဒီအချက်လက်တွေသိရင်ကျွန်တော်တို့ကနေပြီးမှ9ရောက်တန်နေ10ရောက်တန်နေအယောက်20တန်နေကျွန်တော်ကသူတို့ကိုအခမဲ့တင်ပေးပြီးတော့မှပြို့ထောင်ရင်အဲ့ဒီရှစ်လတန်ဒီတနစ်တန်ဒီမှာသူတို့ကုမ္ပဏီတွေက3သိန်းမဟုတ်5သိန်းနဲ့ပေးတယ်။ကျောင်းတော်မှာ14နှစ်လောက်တင်မှ2သိန်းလောက်ရတာ။ဒီကျောက်ပညာတင်ထားတဲ့တတ်ထားတဲ့လူက3သိန်းတော့5သိန်းတော့ရတယ်။အဲ့လိုမျိုးတွေပေါ့။ကျွန်တော်တို့စီမှာဆက်တွေ့ရင်အခမဲ့ကျွန်တော်တို့ပို့ပေးတယ်။မိဖို့စားဖို့အကုန်လုံးဟိုမှာလုပ်ပေးတယ်။ပြီးရင်တင်သားဆင်းတာနဲ့ကျွန်တော်တို့ကကုမ္ပဏီမှာဥစ္စာပေါ့လက်ကစားရအောင်အလို့ရအောင်ထည့်ပေးတယ်ဒါမျိုးတွေလုပ်ပြီးနေတယ်ဒါပေမဲ့လူတွေကအဲ့ဒါတွေကိုသိမကျင်တတ်ကြဘူးကိုယ်တိုင်ကိုလောပန်းဖြစ်ချင်ကြတယ်ကိုယ်တိုင်ကိုတတိဖြစ်ချင်ကြတယ်သူတို့ရေမှန်းကြည့်ပေါ့ဗျဒါပေမဲ့လူတိုင်းတော့ဖြစ်လာမနိုင်ဘူးလေလုတ်တော့လုတ်ကြတာပဲလူတိုင်းကတော့တတိဖြစ်အောင်ကျွန်တော်မြင်တာတော့ဖုန်းမှာဖြစ်တာပုံများတယ်ဗျရေမစလောပန်းနေရာတော့သူတို့လူတွေမပြေအောင်အမျိုးမျိုးထိန်းထားတော့ဘာကြောင့်လဲဆိုသူတို့ကနွားရီလိုပေါ့ဗျစားကြွေးတိုင်းကိုယ်စီပြန်လာတာပေါ့အဲ့လိုမျိုးပဲမွေးစီဝါးတဲ့သူတို့များထားတယ်သူတို့ရတဲ့ကြောက်ကကျွန်တော်တို့စီပြန်လာအောင်အဲ့ဒီနောက်ပြီးတော့မှဒီဥစ္စာပေါ့ရေမစေးလောပန်းနေစီလာအောင်ရေမစေးတရားတော့အဲ့လိုလောပန်းတရားတော့အဲ့လိုလုပ်တာပေါ့ကုမ္ပဏီကြီးတရားတော့အဲ့လိုမလုပ်ပါဘူးဒါရေမစေးလောပန်းဆိုမှလည်းသူတို့လည်းမွေးထားတာ450တရားလောက်မွေးထားတာခေတာတော့မဟုတ်ဘူးငါဗမာငါရှမ်းငါရခိုင်ဆိုလက်မှတ်ထောင်နေကြတာငါကချင်ဆိုလက်မှတ်ထောင်နေကြတာအမမန်တော့အဲ့လိုမဟုတ်ဘဲနဲ့အားလုံးကညီညွတ်ညွတ်နဲ့ဘာပဲဖြစ်ဖြစ်နေထိုင်တတ်သွားရင်တော့ဒါကျွန်တော်တို့ဥပမာတကယ့်ကိုကောင်းတဲ့နေရာကြီးဖြစ်မှာဗျဥကတော့ဘယ်လိုခေါ်မလဲတခုတော့ရှိတာပါဗျာတိုင်းတာလက်နဲ့ကြိုင်ရာရှိနေတော့တို့အဖွဲတစ်ဖွဲတော့တိတ်မကြမ်းရဲဘူးအေးဒီထဲမှာနည်းနည်းတော့ရခိုင်ကတော့နည်းနည်းဟုတ်စားဖြစ်တာပေါ့ဗျာသူတို့လည်းလူဦးရေများတာပေါ့ဗျာအဲ့လိုလေးတွေတော့ရှိတာပေါ့ဘာကြောင့်လဲဆိုသူတို့လည်းဒီမှာကရခိုင်ဘက်ကလာခဲ့တယ်ချင်းဘက်ကလာခဲ့တယ်ကြာပြီဒီမှာလည်းတော်တော်များများကငွေရကြတဲ့လူတွေများတော့အဲ့လိုကိုတန်ရတန်ရကိုခင်မင်းရတွေခေါ်လာကြပြီမှအဲ့လိုဖြစ်လာကြတာပါရှိတာပေါ့ဗျာကျွန်တော်ရှိမှဒါတွေကဘာလဲဆိုတော့ဒီတယံသတကြီးကိုကြောက်စင်းကြီးကိုကျွန်တော်တို့ကယေသနာအနေနဲ့တိတ်ထိန်မြှုပ်ထားပါနဲ့။ညာကြီးတွေကိုနိုင်ငံတကာလူပဲကျွန်တော်တို့ကပြုတ်ပြီးမှသွားတယ်။ပြုတ်ပြီးမှသွားရင်ဒီကြောက်စင်းကိုဘယ်မှာယူတော့ဖမ်းတာစီးတာမရှိဘူး။ဘယ်မှာယူမှာယူတော့ရင်ဖမ်းဖို့စီးဖို့လုပ်နေကြတယ်။အဲ့လိုမလုပ်ဖဲနဲ့ကျွန်တော်တို့ကဒီကြောက်မြဲယေသနာကြီးကိုကြောက်မြဲ့ရတာမဟုတ်ဘဲနဲ့ကျွန်တော်က commodities ပေါ့ဗျာကုန်ပစ္စည်းတစ်ခုလိုပဲကုန်ကြမ်းတစ်ခုလိုပဲကျွန်တော်ထုတ်လုပ်ပြီးတော့မှနေရာတိုင်းမှာလွတ်လပ်ရောင်းဝယ်နိုင်မယ်ဥပမာမော်လမြိုင်နေရာမှာကျွန်တော်ဖွင့်မယ်ဗျာအဲဒီ volume added ပေါ့ကြောက်တွေးကြောက်ဖြတ်ဒီပါတွေလက်ကောက်တွေလက်စွပ်တွေလုပ်မယ်ဘာလုပ်မယ်ပြီးရင်ထိုင်းကိုပို့မယ်ပတိတွေလုပ်မယ်ပို့မယ်ဟိုမူဆယ်လောက်မှာပို့မယ်ဒီကျွန်တော်တို့တိုင်းနေဇက်ပို့မယ်ထိုင်းနေဇက်ပို့မယ်တော့ဒါတွေအကုန်လုံးကပို့ဝင်လေးနည်းလုပ်လာနိုင်အဆင်ပြေမယ်။ကျိန်းစာဖြစ်ရတဲ့ကြောင်းရင်ကကို
ကိုယ့်အကိုလောဘကြီးမှာကိုယ့်အကိုထိန်းထားတဲ့အချိန်ကျတော့ကိုယ့်ပစ္စည်းကိုမနိုင်မင်းနဲ့ကိုယ့်ရဲ့ဥပဒေကကိုယ့်ကိုတတ်သွားတာပဲဒါဥပဒေပေါ်မှာမူတည်တာပဲဘယင်စနစ်တုံးကလည်းအလုံးငါပိုင်တဲ့ပစ္စည်းအနာရှင်လက်ထက်ကလည်းအလုံးငါပိုင်တဲ့ပစ္စည်းဆိုတော့အဲ့တော့ပြည်သူပြည်သားနဲ့ရှင်နေပြည်သူပြည်သားပဲရမလဲဗျာရတဲ့နည်းနဲ့သူတို့လည်းခိုးလုကြတာပေါ့ဟုတ်တယ်မလားဒါပဲအဲ့ဒါကအဓိကကဥပဒေပဲတကယ်ကိုမင်းအကရစ်တို့အာနာရှင်တို့ရဲ့ဥပဒေမပြောင်းသမျှကာလပတ်လုံးဘယ်လိုပဲဖြစ်နေအောင်ပါပဲဒါအဓိကဥပဒေပဲ